ပြည်သူများလုံးမင်္ဂလာပါရှင်မြန်မာကို channel မှာပြန်လည်ချိုးဆိုလိုက်ပါတယ်ပြည်သူများကိုယနေ့တင်ဆက်ပေးမှာကတော့ချီရိုလက်တွေထုံချနေမိမိပဒါလွဲကူကုသနိုင်တဲ့နီလန်းကောက်နေတဲ့ဒီစာယောဂါရီကိုချိုးတင်ကာကွယ်နိုင်တဲ့နီးတွေကိုစူးစီးတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်ဒီအကြောင်းအရာတွေကိုမတင်ဆက်ခင်မှာတော့နေစဉ်နေတိုင်းဖြည်းဖြည်းပြပါမှာသုတရတ္တဆောင်းနေလို့နေတူဖြည့်ရမယ်တဲထိတ်ရှင်မှုကိုရိစကြောင်းတွေကိုစဉ်ဆက်မပြတ်စူးစီးတင်ဆက်ပေးနေတယ်ကျမတို့ရဲ့မြန်မာကို channel လေးကိုမျက်ချီမပြတ်ဆောင်ကြည့်ခြင်းနဲ့ဆိုရင် subscribe ဆိုတဲ့နီအောင်စာတန်းလေးကိုနှိပ်ပြီးအားပေးထားဖို့လိုပါတယ်ရှင်ပရိသတ်များရှင်ချီတွေလက်တွေထုံချနေခဲ့ရင်တော့မိမိပါတာအလွယ်တကူကုသနိုင်တဲ့နီလန်းကောင်းလေးကိုညွန်ပြပေးမှာဖြစ်ပါတယ်ဒါကတော့လွယ်ကူလှပါတယ်ရှင်အဝတ်လျှော်တဲ့နေရာမှာသုံးတဲ့ brush အကြမ်းတစ်ခုကိုဝယ်ထားရုံဖြစ်ပါတယ်ထုံချနေတဲ့နေရာပေါ်မှာ၎င်း brush ကိုတင့်တော်တဲ့အားလေးနဲ့အရည်ပြားမထိကိုက်အောင်အထက်ကနေအောက်ကိုအသာအရာဖြစ်ဆွဲပေးတင်ပါတယ်အကျဉ်းကြီးကတော့မိမိကိုယ်တိုင်ဆုံးဖြတ်ရမှာဖြစ်ပြီးအဲ့ဒီလိုဆုံးရွက်မယ်ဆိုရင်တော့ခြေလက်ထုံကျင်တာတွေဟာတိတိတတ်တာတတ်တာလာမှာဖြစ်ပြီးခြေလက်ထုံကျင်တဲ့သူတွေတွေလွယ်ကူတဲ့နီလန်းကောင်းလေးဖြင့်စမ်းသပ်ကြည့်ကြပါဆိုလားရှင်စူရက်တံကိုမခံနိုင်သူတွေနဲ့အညီကတော့အဝတ်ပါလီကိုအပေါ်ကခံထားတင်ပါတယ်တခါသုံးမိုင်း brush ကိုစေချိုတန့်စင်တာဟာအကောင်းဆုံးဖြစ်ပါတယ်ရှင်ဆက်လက်ပြီးကင်ဆာမဖြစ်အောင်ကောက်ွယ်ကြပါစို့ဆိုတဲ့စီစဉ်လေးကနေတင်ဆက်ပေးထားတဲ့အကြောင်းအရာတွေကိုလေးပြန်လည်လို့မျှဝေပေးပါမယ်ရှင်။ကင်ဆာမဖြစ်အောင်ကတော့ကောက်ွယ်လို့ရပါသလားဆိုရင်အဖြေကတော့ရှင်းပါတယ်။ရပါတယ်လို့ဖြေရမှာပါ။သဘာဝအကျဆုံးဖြစ်ပြီးဥပက္ခလည်းမရှိတဲ့နီးတွေကနေဘဝနီးနီးတွေကိုပြုပြင်လိုက်ရမှာဖြစ်ပါတယ်ရှင်။ဒါကတော့ American Cancer Association ကထုတ်ဆွေးပြန်လာတာဖြစ်ပြီးဘဝနီးနီးကိုပြုပြင်လိုက်မယ်ဆိုရင်ကင်ဆာဖြစ်နိုင်တဲ့အလားအလာဟာ62ရာခိုင်နှုန်းလောက်ရှော့ချသွားနိုင်ပါတယ်ရှင်။သူတို့ပြောတဲ့62ရာခိုင်နှုန်းနဲ့ပဲတကယ်နဲ့နေကြမှာလားဆိုတော့တည်တည်ချာချာလိုက်နာမယ်ဆိုရင်တော့62ရာခိုင်နှုန်းထက်မကဖြစ်နိုင်စရာအကြောင်းတွေအများကြီးရှိပါတယ်။သူတည်တနာတွေနဲ့တက်တည်မပြနိုင်ပေမယ့်ဖြစ်နိုင်စရာအကြောင်းညာတွေလည်းအများကြီးရှိတယ်လို့ထင်ပါတယ်။ကျမတို့တွေဘက်ကအလွန်စ조사တင်ပါတယ်။ဘာကြောင့်လဲဆိုရင်တော့ကင်ဆာဖြစ်လာပြီဆိုရင်နံပါတ်1မချိမဆန်ခံစားရတတ်ပြီးရောဂါကြောင့်ဖြစ်စေစိတ်ကူးတာမှုကြောင့်ဖြစ်စေကူးတာမှုတွေရဲ့ဘေးအတွက်ဆိုးရွားတွေကြောင့်ဖြစ်စေဒီတမန်စကားနဲ့ပြောရမယ်ဆိုရင်အာကုတလဝိပယ်ဒုက္ခတဟဝိပယ်ကာယဝိညာဉ်စိတ်ဖြစ်ပါတယ်။နံပါတ်2ကတော့ပတ်စံအလုံးကုန်စည်တဲ့ယောဂါဖြစ်ပါတယ်။နံပါတ်3ကတော့ဆွေမျိုးသားချင်းတွေနဲ့စိတ်ညစ်ရာကိုယ့်ကိုပြုစုရာမအားမလတ်တွေဖြစ်ပြီးချီကုံလက်ပန်းချစိတ်မချမ်းသာဖြစ်ရပါတယ်။နံပါတ်4ကံကောင်းရင်တော့ကင်ဆာကလပ်စည်းတွေခိတခဏညင်သွားတတ်ပါတယ်။ကံမကောင်းရင်တော့စိတ်ကုသရေးနဲ့ပဲဆုံးပါသွားတတ်ကြပါတယ်ရှင်။ခုပြီးပြန်တော့လေကင်ဆာဘရော့ပြန်လာမယ်ဆိုတော့ဂရေးပူရပြန်ပါတယ်။ကင်ဆာစည်းတွေဒက်ကင်နာတွေနဲ့ခုပြီးပြန်ရင်လည်း PET scan, CT scan, MRI scan တို့ဖြင့်3လတန်တီဖြစ်စေ6လတန်တီဖြစ်စေရိုက်ရပြန်ပါတယ်။ရိုက်ဖြန်များလာတော့လည်းမလိုလားအတေတဲ့ရောင်ကြီးတွေထက်ရပြန်ပါတယ်။ပိုဆိုးတာကတော့ဖြေကိုတိရမှာတုံတုံလို့လို့ကြောက်လန့်နေတတ်ကြတာပါ။ကုံပြောရမယ်ဆိုရင်တော့ကင်ဆာဖြစ်လာပြီးဆိုကလေးကဒီတဲ့င်းကိုကြားရတာဟာကို့ဘွားကြီးမောက်ထိုးမှုမျိုးဖြစ်ရတတ်ပါတယ်။အခုလိုအကြောင်းတွေကြောင့်ကင်ဆာရောဂါမဖြစ်အောင်ကာကွယ်ရမှာဝင်မလေးတင်မှုလို့ထင်ပါတယ်ရှင်။မဖြစ်ခင်မှာဆိုရင်အမှန်တကယ်ကြောက်သူနည်းလာပါတယ်။လောက်ရမှာလဲခက်ခက်ခဲခဲတော့မဟုတ်တော့ဘူးလို့ထင်ပါတယ်။တည်တည်ချာချာလိုက်နိုင်ရဲ့ဒါနဲ့မှဖြစ်လာမယ်ဆိုရင်တော့ကံကင်းရဲ့အကြောင်းတရားလို့ပြောရမှာပေါ့ရှင်။အိမ်နာတဲ့နေချက်တွေကိုပြောရမယ်ဆိုရင်တော့နံပါတ်1တကြားမျိုးစုံနဲ့ပြုပြင်ပြီးအစားအစာတွေကိုရှောင်ရမှာဖြစ်ပါတယ်။ဒီလိုဆောင်ရွက်ခြင်းအပြင်ကင်ဆာရောဂါဖြစ်ပွားစေခြင်းကိုရှင်းချပြီးပြုပြင်ပြီးအစားအရာတွေမှာတော့အချို့မှုတကြားတူတမျိုးဖြစ်တဲ့အရာတွေပါရှိတတ်ပါတယ်။နံပါတ်2 Omega 3 C များစားသုံးသင့်ပါတယ်။ဥပမာ Gold Level Wine ဖြစ်ပါတယ်ရှင်။နံပါတ်3လေ့ကျင့်ခန်းမှန်မှန်လုပ်ပါ။လမ်းလျှောက်တာလူများအတွက်အသင့်တော်ဆုံးဖြစ်တယ်လို့ကျွန်မထင်ပါတယ်။လေ့ကျင့်ခန်းလုပ်ခြင်းဖြစ်စေကနကိုရဲ့စီပေါ်တွေကိုလောင်ကျွမ်းစီမှာပါကင်ဆာကာကွယ်ရေးမှာအရေးကြီးတဲ့အကြောင်းအရာတစ်ခုဖြစ်ပါတယ်စီးကျူရှိတဲ့လူတွေမှာ type 2 double ရှိပြီး
အင်းစုလင်ဟာဓာတ်များနေတတ်ပါတယ်ဒါဟာလည်းစီးချိုယောဂါရှင်တွေမှာကင်းစားဖြစ်နိုင်ခြင်းနှုန်းများနေရခြင်းရဲ့အကြောင်းတစ်ပါးဖြစ်ပါတယ်နံပါတ်၄ဗီတာမင် D3 လည်းပဲအကောင်းဆုံးအနေထားဖြစ်နေသင့်ပါတယ်နေပူခံရမှာဖြစ်သလို D3 မီဝဲလို့လည်းရပါတယ်ဖြစ်လာနိုင်မယ့်ဆိုရင်တော့ကိုယ့်ရဲ့ D3 တိုင်းတာကိုသွေးပေါက်စစ်ကြည့်သင့်ပါတယ် OK စစ်နေအကောင်းဆုံးအဆင့်ဟာလည်းမတူညီကြပါဘူးရှင်စားစားစားတဲ့အခါမှာလေကစီတက်ကိုရှော့နိုင်သမျှရှော့ပြီးပရိုတင်းတက်အနည်းငယ်စားပြီးအစီများများစားပေးရမှာဖြစ်ပါတယ်။အုံးစီထောပတ်သည်ကြက်ဥစသဖြင့်ပါဝင်စေခြင်းပါတယ်။စိတ်ဖိစီးမှုကိုယောနိတမနတိကာယောနဲ့ရှော့အောင်မှာဖြစ်ပြီးစထရက်လို့ခေါ်တဲ့စိတ်ဖိစီးမှုမှာကင်ဆာပိစားတွေကိုနိုးချထကြစေပါတယ်ရှင်။အော်ဂန်နစ်ဟင်းရွက်များများစားပေးရမှာဖြစ်ပြီးတက်နိုင်ချိန်ပြီးတောက်သင့်ပါတယ်။ကိုယ်လေးချင်းကိုထိန်ရမှာဖြစ်ပြီးအေးဝအောင်အိတ်တယ်မယ်ပဝင်းချင်းစိတ်တွေနဲ့ထိတွေ့မှုတွေကိုလေနင်းနိုင်တဲ့နင်းအောင်တတိဒါဆင်ခြေရမှာဖြစ်ပြီးအိမ်မှာတန်ရှင်းလုပ်ရင်သုံးနေဓာတုစီအိမ်တွင်အနှံ့သက်ဆူတွေပြောင်းသုံးနေရှိတဲ့ air fresher စသဖြင့်တွေကိုဆင်ခြင်တင်ပါတယ်အကျော်လော်မီးခင်ခြင်းစတာတွေကိုတက်နိုင်တဲ့များရှောင်ရှားပြီးအပြုတ်ရေနွေးငွေ့နဲ့ကျက်စေခြင်းတို့ကိုဦးစားပေးစားသုံးသင့်ပါတယ်ရောနိုကိုရှောင်နိုင်ရင်အကောင်းဆုံးဖြစ်ပြီးရောနိုမှာပါတဲ့ protein တက်ကခန္ဓာကိုယ်ကိုတိုက်ခိုက်လေရှိပြန်ပါတယ်ကင်ဆာဖြစ်တဲ့က immune system လို့ခေါ်တဲ့ခုခံအားတွေကိုကင်ဆာကလစ်စီးတွေကိုနှိမ်နင်းစေလိုပါတယ်အခြားပိုလုပ်တွေနဲ့မရှုပ်စေချင်ပါဘူးနောက်တစ်ချက်ကတော့နွားနို့မှာ virus ပိုးတွေပါလေရှိပါတယ်ရှင်ဒါကြောင့်လည်းနွားနို့ကိုရေခဲတက်တာတွေမှာထားရင်းနဲ့အချင်းပေါက်သွားတတ်တာဖြစ်ပါတယ်အထူးသဖြင့်ကင်ဆာဖြစ်စေတဲ့ virus ပိုးတွေတွေ့ရှိရတတ်ပြီးဒါဆိုရင်ပါတောက်တဲ့လေလို့မြင်ကြမှာပါဆိုင်မှာရောင်းတဲ့ almond milk လို့ rich milk လို့တခြားတွေအများကြီးပါလိရှိပါတယ်။ချူရီတွေကိုလည်းရှောင်ရှားသင့်ပြပါမယ်။ soy milk ကြပြန်တော့လေတဘာဝ glutamate ချုံမုံတက်တွေအများကြီးပါတတ်တာမို့မသင့်တော့ဘူးလို့ထင်ပါတယ်ရှင်။ပြည်သူများရှင်မြန်မာနိုင်ငံတွင်းမှာလည်းလျှံမီယာမှာဝယ်ကူလို့ရနေတဲ့အားဖြင့်ချူရီတွေများစွာရှိနေလို့နေပြန်ပါတယ်။ဒီလိုချူရီတွေကိုလွယ်တကူတောက်ခြင်းကျော်လွန်ချက်ပြုတ်ထားတာမနှူးမနှက်ဟာတွေကိုစားသုံးခြင်းအကယ်နဲ့အညွန်နဲ့များတာတွေကိုစားသုံးခြင်းဟာလေကင်ဆာဗိုင်းရပ်စ်ရောဂါတွေကိုတိုးပွားစေတဲ့အလွယ်ကူဆုံးနည်းလမ်းတွေဖြစ်တဲ့အတွက်ကြောင့်အထူးရှောင်ရှားသင့်နေဆိုတဲ့ကြောင့်မျှဝေလိုက်ပြစီလားရှင်။ဒီချက်တွေကိုတည်ချလိုက်နိုင်မယ်ဆိုရင်တော့ကင်ဆာယောဂါဆိုးကြီးမှလွတ်မြောက်နိုင်မယ်လို့ယုံကြည်ရပါတယ်။ကင်ဆာယောဂါဆိုတာနှစ်နှစ်ကြီးပြီးတဖြည်းဖြည်းပေါ်လာတဲ့ယောဂါဖြစ်ပြီးနေ့ချင်းညချင်းယုံကြည်ဖြစ်ပေါ်လာတာမျိုးမဟုတ်ပါဘူးရှင်။မိတ်ဆွေများအားလုံးကင်ဆာယောဂါဘေးဆိုးကြီးမှကင်းလို့ညာစီရင်တွေဆရာမကြီးဒေါက်တာဒေါကင်းရဲ့ဝင်းရဲ့ရေးသားထားတဲ့ဇာတ်တွေကိုပြန်လည်လူတစဉ်မျှဝေပေးလိုက်ရခြင်းဖြစ်ပါတယ်ရှင်ပရိသတ်များရှင်ယနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုပြီးဆုံးသည့်တည်းအချိန်ပြည့်ပြီးနားဆင်ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်တူချင်းစီတိုင်းကိုလည်းကျေးဇူးအများကြီးတင်ပါတယ်လို့ပြောရင်းနှုတ်ဆက်လိုက်ပါစေလားရှင်ပရိသတ်များအားလုံးပဲတာဟာပျော်ရွှင်ပြီးကျန်းမာတဲ့ဘဝတွေကိုအမြန်ဆုံးပိုင်ဆိုင်နိုင်ကြပါစေရှင်